ဘမောဆရာတော်ကြီးဇာပနာပြုတ်လို့အပြီးနောက်တစ်နေ့မှာပဲပကံကဘူဖျားကြီးထူဆန်းစွာမိုးချိုးခခြင်း2023ခုနှစ်6လပိုင်း6ရက်နေ့ညမှာပဲဘူဖျားမှာမိုးချိုးပြတ်သွားခဲ့ပါတယ်ပပလည်း၄ချက်ပြတ်သွားခဲ့တာဖြစ်ပါတယ်မိုးချိုးလွှဲတွေတက်ဆင်ထားတဲ့ဂျာကပပလည်း၄ချက်လောက်ထိတယ်လို့ပြောပါတယ်မိုးချိုးလွှဲတွေတက်ဆင်တာမှာများအမှားယွင်းရှိခဲ့လို့လားစင်ဘူးတော်မပြစ်ဖဲနဲ့လိုးဝပွင့်ကိုထ
ဖြစ်ပေါ်ခဲ့တာပါအဲ့ဒီမိုးကျိုးဆက်ကွင်းကဘူဖျားလုံးပတ်ကိုလည်းထိမှန်ခဲ့ပါတယ်အဲ့ဒါကြောင့်ဘူဖျားလုံးပတ်မှာတလမကွင်းအရွယ်အပေါက်နှစ်ခုဖြစ်ပေါ်ခဲ့သလိုစင်ဘူးတော့အောက်ခံကြာဘက်ပဲ့တာငါပြောဘူးကြာဘက်ထိပ်ပိုင်းချောက်လက်မကံပဲ့တာထီတော့ပတ်ချလင်မှာချိတ်ဆွဲထားတဲ့ကြီးခေါင်းလောင်းတွေမဲသွားတာစတဲ့တိကဲမှုတွေရှိခဲ့တယ်လို့ဆိုပါတယ်မိုးကျိုးဆက်ကွ
ပြားစေရော်မျက်ကြီးရဲ့လုံးပတ်မှာစက်ကွင်းထိမှန်ခဲ့ပြီးတော့တလက်မကွင်းအရွယ်အပေါက်ရနှစ်ခုဖြစ်ခဲ့ပြီးတော့စကားကွက်လိုမျိုးအရာထင်ကျင်းတဲ့ထီတော်ထိခိုက်မှုအနေနဲ့ကတော့စင်ဘူးတော့အောက်ခံကြာဘက်ပဲ့သွားခြင်းငှပြောဘူးကြာဘက်ထိပ်ပိုင်း၆လမှာကန်ပဲ့သွားခြင်းထီတော်ပတ်ချလဲမှာချိတ်ဆွဲထားတဲ့ကြီးခေါင်းလောင်းများမဲသွားခြင်းစတဲ့ထိခိုက်ပျက်စီးမှုတွေရှိခဲ့တာဖြစ်ပါ
ီးတော့လေလူမှုကွန်ရက်မှာဝေဝမှုတွေရှိနေကြတာဖြစ်ပါတယ်ဒေသခံအချို့ကလည်းမနေ့ကတနေ့ကမိုးရွာမယ်ထင်တာတော့မိုးမရွာဘူးည9နာရီကျော်တော့မှစပြီးတော့မိုးရွာတာအရင်အများကြီးတော့မဟုတ်ပါဘူးဒါပေမဲ့မိုးကျွတ်ပြတ်တာတော့ရှိတယ်ချင်းချင်းဆိုပြီးတော့စက်တိုက်ပြတ်သွားတာပါမနေ့ရောက်မှသိရတာကတော့ဘူဖရားကိုမိုးကျွတ်ထိတယ်တဲ့မြေကမ်းဘက်ကိုထိတာပါဖះကရွှေရောင်းဆိုတော့အเจ้าနေပေါ်သွားတယ်လို့ဒေသခံတအူးကနေပြီးတော့ပြောဆိုခဲ့ပါတယ်။ပကံမျိုးဟောင်းအေယာရီမြက်ကန်းဘေးမှာတည်ရှိပြီးတော့ခီးသွွားဧည့်သည်တွေချာမှာထင်ရှားတဲ့ဘူဖះကိုမိုးချိုးခခဲ့တာကပထမဆုံးချိန်ဖြစ်တယ်လို့မိုးချိုးကစေတီတော်ရဲ့ကိုလုံးတော်ကိုထိမှန်ခဲ့တာလို့ဒေသခံတွေကဆိုထားပါတယ်။ဘူဖះကိုတော့ပကံနန်းဆန်တတိယမြောက်ဘင်းဖြစ်တဲ့ပြူစောတိမင်းကတည်ခဲ့ပြီးတော့စေတီတော်ကင်းဝေးရာကြောက်ဆောင်မှာဘူသီးပုံတရံရှိတယ်လို့မှတ်ယူကြပြီးတော့အခုချိန်မှာတော့ပြူစောတိရဲ့လက်ထက်ကတီထားခဲ့တဲ့ဇေယျတော်ဖြစ်နေမတွေ့ရတော့ဘဲနဲ့ခေဆက်ဆက်နှောင်းလို့တို့ပြုပြင်မွမ်းမံထားတဲ့မှန်စီချွေချရည်နဲ့တစားဆင်ရင်ထားတဲ့ဇေဒီဖြစ်နေရှိနေတယ်လို့တမိုင်းမှတ်တမ်းတွေကဆိုပါတယ်။ကမ္ဘာအမွေနဲ့ဆင်းဝင်ပကံဒေသမှာမေလ14ရက်နေ့ကတိုက်ခတ်ခဲ့တဲ့မိုခါမုန်တိုင်းကြောင့်လဲရှေးအောင်ဖျားဆယ်စုနဲ့အထက်နေရန်ပြိုကျတာတွေရှိခဲ့တယ်လို့တချို့ဇေဒီပထိုးတွေမှာလဲရေဝင်နှမြုပ်တာတွေရှိတယ်လို့သိရပါတယ်။ဒေါက်တာရဲစော်ဇီကုံးရဲ့သုံးသက်ချက်မှာလဲမိုးချိုးခတဲ့နေ့ကနေ9ရက်မကျော်မီအပြည့်ပြည့်ပြည့်နိုင်မှအစိုးတတ်တာစီမှာဖြစ်ပါတယ်ဒီနမိတ်ကဘူဖေးယားဂျာတာပရင်းနဲ့ပြူစောတိဂျာတာပရင်းနဲ့ဗမော်ဆရာတော်ကြီးရဲ့ဘုံကြီးပြန်ကျင်းပါတဲ့နေ့နဲ့လည်းတိုက်ဆိုင်နေပါတယ်ပြီးတော့ပကံဂျာတာပရင်းတနင်္လာမိုးချိုးဂျာတာပရင်းတနင်္လာအခါတိုင်းရဲ့အောက်တန်းကိန်းညံ့နေရာတွေမလို့ဂျာတာပရင်းနဲ့အမည်ပါတဲ့သူတွေအသင်းဖော်တွေထပ်မံပြီးတော့သတိပြုသင့်ပါတယ်ဆိုပြီးတော့ရေးသားထားတာကိုလည်းတွေ့ရပါတယ်ဟုတ်ကဲ့ပါဒါကတော့ဗမော်ဆရာတော်ကြီးရဲ့ဇာပနာပြုလုပ်ပြီးအဲ့ညမှာပဲပကံကဘူဖေးယားကြီးထူးဆန်းစွာမိုးချိုးခခဲ့တဲ့ကြောင်းတင်ဆက်ပေးခဲ့တာပါ channel လေးကိုကြည့်ရှုနားဆင်ပေးကြတဲ့ပရိသတ်တွေအားလုံးလည်းပဲကျေးဇူးအထူးပဲတင်ရှိပါရစေဗျာ